ဖုန်းကိုကိုယ်တိုင်ဘက်ထရီဝက်ဆက်ရှာပြီးနိုင်ရ24ဟာဝါဖြစ်နေတာတို့ဘယ်ဒီရာခိုင်နှုန်းမပေါ်တော့တာတို့ဆိုရင်ဒီတိုင်းလေးလိုက်လို့ကြည့်ပါဗျsetting နဲ့ဝင်မယ် additional setting day and time နဲ့ဝင်မယ် time format ကိုတစ်ချက်နေတွဲဟာဝါကိုရွေးပြလိုက်ရပါပြီဗျဘယ်ဒီရာခိုင်နှုန်းပေါ်မယ်ဆိုရင်setting နဲ့ဝင်မယ် Node and control center နဲ့ဝင်မယ်အောက်ဆုံးက step bar ကိုယူလိုက်မယ်အောက်က battery indicator မှာကိုကအထဲမှာရာခိုင်နှုန်းပေါ်စေချင်တာလားအပြင်မှာရာခိုင်နှုန်းပေါ်စေချင်တာလားကြိုက်တာယူလို့ရပါတယ်ဗျဒီဗီဒီယိုလေးကမသိသေးတဲ့ user တွေအတွက်ရည်ရွယ်ပါတယ်ဗျတစ်စုံတစ်ခုအကျိုးရှိမယ်လို့ယုံကြည်ပါတယ်နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြတာပေါ့ကျွန်တော်ကတော့OG Mobile မှာအခုတရားစာနေဖြစ်ပါတယ်အားလုံးကိုကျေးဇူးပါဗျ